သာသနာတော်တော်နှစ်2562ခုနှစ်ကောဇာတကယ်1389ခုနှစ်ကဆုံလာပြီကျော်စနေရနေ့ညယုံလိုင်းဒေသကြီးမင်္ဂလာတော်မြို့နယ်ကုန်းတလပေါင်းဆံမြကြီးရွာတိုက်ခွဲမှတ်30နှစ်သင်းကိုဝိဝန္ဒနာဓမ္မယိတာစနေရအဋ္ဌံအထူးအဋ္ဌံသင်္နှံတရားစခန်းပွဲဝေဒနာမတနာခွာလျောင်းလေးကျင့်စဉ်တရားစခန်းဝင်ဦးရေ424ဦးအယိုးစုမြင်တဲ့ဦးရေ203ဦး32ကရတမြင်ဦးရေ18ဦးဓကမထမ်းမြင်ဦးရေ144ဦးနံကမထမ်းမြင်ဦးရေ19ဦးအာသုဝကမထမ်းမြင်ဦးရေ10ဦးစုစုပေါင်းလက္ခဏာမြင်ဦးရေ395ဦးအောင်မြင်မှုရာဂိုင်းလုံး93ရာဂိုင်းလုံးဖြစ်ပါတယ်။ယဟန်ယောဂီနံပါတ်1ဒီပိဋကနှစ်ပုံသုံးယောဂီအသည့်ဖြစ်ပါတယ်။ဆရာတော်ဒီနေ့3နာရီလျောင်းပြီးကျင့်တာဆင်းရဲလို့ခန္ဓာကိုယ်ကိုပြုပြင်ခြင်းနဲ့စိတ်ပေါ်သေးလားဗျာ။မပေါ်တယ်။အဲ့တော့ဒုက္ခဝေဒနာရှိပြီနဲ့တိတယ်စိတ်မှာဒေါသနဲ့ဒုက္ခအယုံအစာထိုးလို့လေလောဘစိတ်ကဖြစ်သေးလားဗျာဖြစ်ခဲ့ဆရာတော်ဗျာကြီးအယိုးစုကမ္မထံကိုမြင်သေးလားဗျာအယိုးစုကမ္မထံအပန်းရှိစကားနေပြီးတော့ကျင်ရတဲ့အချိန်ကမှအဲ့ဒီအပန်းနဲ့တက်တူလောက်ပြီးတော့တပည့်တော်ရှုပါတယ်ဗျာရှုတဲ့အခါမှာကိုယ်ရဲ့ခန္ဓာကိုယ်မှာကောင်းစဉ်ရင်လည်းပဲကောင်းရောက်နေပြီ။နဖူးစဉ်ရင်လည်းပဲနဖူးရောက်နေပြီ။လက်စဉ်ရင်လည်းပဲလက်ကိုရောက်နေပြီ။စသည်ဖြင့်နှလုံးသွင်းလိုက်တဲ့အချိန်ကမှရှင်ပြားရောက်တဲ့အထိအယေစုကမ္မထံကိုဒီလိုဒီလိုမဟုတ်တော့မှာပဲ။ငယ်စဉ်ကမြင်လို့ခဲ့တဲ့အယူစုတွေနဲ့လှမ်းပြီးတော့အာယုံရွေးကြည့်လိုက်တဲ့အခါမှာတပည့်တော်ရဲ့ခန္ဓာကိုယ်မှာအယူစုလို့မြင်မိခဲ့ပါတယ်ဗျာ။အဲ့တော့ဆရာတော်နေ့တကွာအားလုံးအယူစုမြင်တဲ့ယောဂီအားလုံးတပည့်တော်ရဲ့ခန္ဓာကိုယ်အောင်ပြုပါဗျာ။မျက်လုံးဖွင့်ပြီးတော့ဒါဝင်စားပုံဝင်စားနေမျက်လုံးဖွင့်ပြီးတော့ဘုရားတပည့်တော်ရဲ့ခန္ဓာကိုယ်မျက်လုံးဖွင့်ကြည့်ပါအပြင်ပန်းမြင်နေရတဲ့အစင်းသဏ္ဍာန်ကိုနှလုံးမသွင်းဘဲနဲ့စွန့်လွှတ်ပြီးတော့ဉာဏ်နဲ့အထဲမှာရှိတဲ့ခေါင်းကုံဖွေးဖွေးကြီးတွေအခုံးလိုက်အခွဲလိုက်ဖွေးနေတဲ့ခေါင်းကုံကြီးတွေခေါင်းကုံကမေးယိုးနဲ့သွားအချောင်းလိုက်အမြောင်းလိုက်ဖြစ်နေတာတွေလေစိတ်ယိုးတွေအထက်လိုက်အချက်လိုက်အထိတ်လိုက်ဆင့်ဆက်ဆင့်ထားတဲ့အယိုးတွေလက်ဖြံယိုးတွေလက်မောင်းယိုးတွေနံယိုးတွေကိုရောက်အောင်အာယုံပြုကြည့်ကြပါဗျာအပြင်ပန်းကိုနှလုံးမသွင်းပါဘူးမြင်တော့မြင်နေပါတယ်မျက်စိကမြင်နေတယ်သို့တော်လည်းပဲညာကအထဲတွေကအယိုးကိုရောက်အောင်အာယုံလှမ်းယူကြည့်ပါဗျာအာယုံယူလို့ရကြပါသလားဗျာရပါတယ်ဗျာကျန်တဲ့အယူစုမြင်တဲ့ပုဂ္ဂိုလ်မြင်ကြရင်ဟုတ်ပြီသကုကရဏီမြင်တတ်သွားပြီညာနာကရဏီဉာဏ်နဲ့သုံးသပ်ပါဘူးအပိညာယဓမ္မအပိညာယသံမောရယသစ္စာ၄ပါးရပြီနိဗ္ဗာန်ကနိဗ္ဗာန်နဲ့ရောက်ပြီဒီနေရာမှာနိဗ္ဗာန်ဆိုတာလောကီပုပ္ပဘကမိတ်ကာနုပဒနာဘောဝိပဒနုပ္ပခာနဲ့ရတဲ့တရင်္ဂမတ်တွေပါဗျာအဲ့တော့ဆရာတော်အနေနဲ့အယူစုမြင်တော့ယောက်ျားပဲမိန်းမပဲလို့ဒိဋ္ဌိအပြင်ဆွဲလို့ရသေးလားခင်အယူစုတတ်တာမြင်တဲ့အတွက်ယောက်ျားမိန်းမမခွဲတော့ပါဘူးခင်မြင်တဲ့အယူစုပေါ်မှာယောက်ျားပဲမိန်းမပဲလို့ဒိဋ္ဌိအပြင်ဆွဲလို့ရပါသေးလားခင်မရတော့ပါဘူးခင်အယူစုမြင်တော့ကာမဂုဏ်စိတ်မွေးလို့ရပါသေးလားခင်
ဘယ်လိုမရတော့ပါဗျာ။အဲ့တော့ဒိဋ္ဌိနဲ့တဏှာတွဲချုပ်သွားပါလေ။တည်ငါရှုစေအခိုက်။အဲ့တော့ဆရာတော်အနေနဲ့ဒီနေ့ကျင့်စဉ်ပေါ်မှာဘလို့များသုံးသပ်ချက်ဆုံးဖြတ်ချက်ရှိတယ်ဆိုပါလေ။တပည့်တော်အမေရှိပါအောင်ဗျာ။ဒီကနေ့လျောင်းကမထမ်းနဲ့ပတ်သက်ပြီးတော့ကျင့်တဲ့အချိန်မှာတော့တပည့်တော်တော်လေးကိုကိုကိုအားရခဲ့ပါတယ်ဗျပရမနိကနေစပြီးတော့ထိုင်ပြီးတော့ကျင့်ရတဲ့ကျင့်စဉ်နေမှာတော့လူရှင်ရဲ့ဆန္ဒကပြင်းပြီးပြီလို့ကိုယ်လေးတွေပြောသွားတာသီလရှင်လေးတွေပြောသွားတာနဲ့တပည့်တော်ကြီးနောက်ကလိုက်ပြီးတော့ကျင့်နေတဲ့တပည့်ဖြစ်တဲ့ဘင်္ဂါတော်တွေပြောနေတာနဲ့တပည့်တော်ဖြစ်တာနဲ့ဆိုရင်တော်တော်လမ်းဝေးနေတဲ့အတွက်ကြောင့်တပည့်တော်ပထမယက်တိဒုတိယယက်တိတတိယယက်တိမှာဝရိယတရားလာရှိထားပြီးတော့အကျိုးမရှိဘူးဆိုတဲ့အမြင်မြင်ခဲ့မိပါတယ်ဗျဒီကနေ့လျောကမ္မထံကိုစတင်ပြီးတော့အားထုတ်တဲ့အချိန်အခါမှာတပည့်တော်ရဲ့ခန္ဓာကိုယ်ကြီးဟာဖြာပေါ်မှနေတဲ့လူလည်းပဲမဟုတ်ပဲနဲ့တတဲ့ခန္ဓာကိုယ်ကြီးပြောင်းသွားပြီးတော့လေယာဝင်နေထဲမှာရောက်နေသလိုတပည့်တော်ခံစားခဲ့ရပါတယ်ဗျသုံးနာရီဝင်ခြင်းလို့သတ်မှတ်ထားပြီမယ်လို့သုံးနာရီဝင်ခြင်းလို့လည်းပဲတပည့်တော်သိလိုက်ပါဦးဗျပြီးကနေချိန်ချင်းကြမှာမိမိရဲ့ခန္ဓာကိုယ်ကိုလျှော့ချလိုက်တဲ့ချိန်ချမှာအိယာဘုံမှာပြလဲနေတာနဲ့တပြေးပြေးလျှော့တပြေးပြေးလျှော့အဲ့ဒီကြမှာအိယာဘုံမှာမိမိလျောင်းနေတာကိုသိမြင်ရပါတယ်ဗျာဒါကြောင့်ဒီကနေ့သုံးနာရီလျောင်းကမ္မထာမှာတော့တပည့်တော်တော်တော်လေးစိတ်ချမ်းသာမှုရကြောင်းရှုထားပါတယ်ဗျာအလုံးသာဓုခေါ်ပေါင်းယဟန်ယောဂီဓမ္မနှင့်ဓမ္မစရိယယောဂီအသည့်ဆရာတော်ဘုရားလည်းဒီနေ့ကျင့်တဲ့ကျင့်စဉ်ပေါ်မှာ3နာရီလျောင်းပြီးကျင့်တာလျောင်းနေတဲ့ခန္ဓာကိုယ်ကြီးဒုက္ခဝေဒနာတွေဖောက်ပြန်နေတာရှိတာသိပေမဲ့ဆရာတော်စိတ်ထဲမှာဒေါမနတာတွေဒေါသတွေဖြစ်ပါသေးလားဗျာမဖြစ်ပါဘူးဆရာတော်ဗျာမဖြစ်တော့ဘူးမှန်ပါဗျာအယုစုကမ္မထံဝန်မြင်လားဗျာမြင်ပါတယ်ဗျာဘုရားလည်းပြီးတော့စပြီးတော့ကျင့်တဲ့ချိန်မှာ32ကုဌာနာကိုကျင့်ပါတယ်ဗျာအာယုံယူပြီးတော့ဆံမင်းကနေချိမတောင်ချိမနဲ့ဆံမင်းတိုင်အောင်32ကွဋ္ဌာဏကိုအာယုံပြီးတော့ဖရားတပြီးတော့ကျင့်ပါလေဖရားဆရာတော်မိတ်နဲ့တစ်ချိန်မှာဥကောင်သုံးလွှာကနေအယောဇုကမ္မထံကိုပြောင်းလိုက်ပါလေဖရားပြောင်းလိုက်တဲ့အချိန်မှာအယောဇုကမ္မထံကိုကွက်ကွက်ကွင်းဝင်ဖရားတပြီးတော့မြင်ပါလေဖရားဖရားပြီးတော့တစ်ချိန်ထဲမှာပဲဒီကအောက်ကအခင်းနဲ့လွတ်လောက်အောင်ကိုဖရားတပည့်တော်ခံစားရပါတယ်ဗျာဒုက္ခဝိနောမှာလေဒေါမနတာနဲ့ဒုက္ခယုံကိုလိုချင်တဲ့အဘိဇ္ဇာတရင်ကဝိခမ္မနာ꽈တဲ့ကျင့်စဉ်သို့မဟုတ်မွေလေးကောင်အစိမ့်မှလွတ်တဲ့ဖားကလော်ပြီးတဲ့နေရာသဘောသည်ဒီသဘောပဲလို့ဆရာတော်အနေနဲ့ဆုံးဖြတ်နိုင်ပါသလားဗျာဆုံးဖြတ်နိုင်ပါတယ်ဗျာအယုဇုမြင်တော့ယောက်ျားမိမပုဂ္ဂိုလ်သတ္တဝါရေလို့မရှိတာကိုမြတ်စွာဘုရားရှင်ကအရှိဆွဲထားတာဒိဋ္ဌိအဲ့ဒီဒိဋ္ဌိပြုတ်ကြောင်းကာမစိတ်ချုပ်ကြောင်းကျင့်စဉ်လမ်းကြောင်းပေါ်တို့ရောက်ပြီလို့ဆရာတော်သုံးသပ်နိုင်ပါလားဗျာသုံးသပ်နိုင်ပါတယ်ဆရာတော်အဲ့တော့ဆရာတော်အနေနဲ့ဒီနေ့ကျင့်ရတဲ့ကျင့်စဉ်ပေါ်မှာဘယ်လိုသုံးသပ်ချက်ရှိရဲဆိုတဲ့အဖြေထုတ်ပြပါဦးဗျာဘုရားသခင်တော်သုံးသပ်ချက်ဒီနေ့ကျင့်ရတဲ့ကျင့်စဉ်နဲ့စပြီးတော့ကျင့်ရတဲ့ကျင့်စဉ်ဆရာတော်ရဲ့ပฏิပတ်သာရဏာတိဤတော်နောင်တော်သီလရှင်များနဲ့တကဝဖ
ဖျားရှင်ကိုယ်တော်မြတ်ဟောထားတဲ့အတိုင်းဓမ္မဟဝေရခတိဓမ္မစာရီဆိုတာလေဖျားရပြီးတော့ယနေ့ဟာဒီကွက်ကွက်ကွန်းကွန်းကိုဖျားရပြီးတော့ခံစားရပါတယ်ဖျားဖျားရပြီးတော့ခံစားရတယ်လို့တရားကျင့်သောပုဂ္ဂိုလ်ဒီတရားကစောင့်ရှောက်တယ်လို့ဖျားရပြီးတော့အကျိုးနဲ့ဆရာတော်ရဲ့ပฏิပတ်သာရဏာကိုယုံယုံကြည်ကြည်နဲ့ဖျားရပြီးတော့မြင်တယ်လို့ဆရာတော်တန်ဃာတော်နဲ့တကဝတိလရှင်များလည်းမိမိရဲ့နေရာဌာနကိုကြင်ကြံအားထုတ်နိုင်ကြပါစေလို့ဘုရားတပည့်တော်ဆုမွန်တောင်းပါတယ်ဘုရားအားလုံးသာလို့ခေါ်ကြပါဘုရားယောဂီနံပါတ်6သာသနာတစဓမ္မစရိယ PhD ဝိနည်းဝိတုမိုးကုတ်ယောဂီဆရာတော်ဘုရားရဲ့ဘွဲ့နာမည်ကဘယ်လိုလဲယောဒေါက်တာဝိနည်းပါဗျာဆရာတော်ဒီနေ့၃နာရီလျောင်းတဲ့ကျင့်စဉ်ပေါ်မှာ၃နိုင်ကြလျောင်းွားတယ်ဒုက္ခရုပ်ကိုဒုက္ခရုပ်ဖြစ်နေအစာထိုးလို့စိတ်ဖြစ်သေးလားဗျာမဖြစ်ပါဘူးဗျာအဲ့လိုဆိုဒီအဟုတုစိတ်မဖြစ်လို့ရှိရင်ပြည့်စရာရှိပါဘူးလားဗျာမရှိပါဘူးဗျာအဲ့တော့ဖြစ်ပြည့်ဆုံးသွားဘူးဆုံးသွားပါလေဒါပေမဲ့ဇန်စိတ်မဲစိတ်နဲ့တော့ဖြစ်ပြည့်အစဉ်ကြံနေတယ်မှန်ပါဗျာအဲ့တော့မဟုတ်ဆရာတော်ကြီးရဲ့ကိုသာနာ၍စိတ်မနာစီစနဲ့အဖြစ်ဆရာတော်မျက်မှောက်မပြုပါဘူးလားပြုရပါတယ်ဆရာတော်ကြီးဩဝါဒနဲ့တပည့်တော်ဒီဟာပြတာနဲ့ကြွားတာရှိသေးလားမရှိပါဘူးမရှိဘူးအတူတူပဲမှန်ပါတယ်အဲ့ဒါကိုဆရာတော်ကိုရွေးတွေ့သွားပြီမှန်ပါတယ်အယုဇုကမ္မထံကိုမြင်ပါသေးလားဗျာမြင်ပါတယ်ဗျာအရင်တော့ဆရာတော်မြင်ခဲ့ဘူးလားမမြင်ဘူးပါဘူးဗျာအခုတော့အယုဇုမြင်လိုက်တော့မြင်တဲ့အာယုံကခွေးလည်းမရှိကြောင်လည်းမရှိလူလည်းမရှိယောက်ျားလည်းမရှိမိန်းမလည်းမရှိအယုဇုတစ်ခုတည်းရှိတော့တယ်ဆိုတော့ပညာတည်းကွာမသွားဘူးလားဗျာကွာသွားပါတယ်ပညာကွာသွားသလိုသူနဲ့ရှင်တဲ့ကိလေသာရောလဲကွာသွားတယ်မှန်ပါဗျာပညာနဲ့ကိလေသာကွာပြီးမှဝိပဿနာရှုရမယ်လို့ဆိုတာဆရာတော်တို့ဇာတ်တော်ဒိဋ္ဌာဓမ္မတွေ့မသွားဘူးလားတွေ့သွားပါတယ်ဗျာအဲ့တော့ဆရာတော်ပြင်တဲ့ပုံမှာကာမဂုဏ်စိတ်နဲ့ဒေါသစိတ်မနာလိုစိတ်ဝိတုစိတ်တွေဒီစိတ်တွေအယုဇုကမ္မနာရှုတဲ့အခါမှာဖြစ်အောင်မွေးလို့ရပါမလားဗျာမရပါဘူးဗျာဖြစ်အောင်မွေးလို့ကိုမရဘူးမှန်ပါဗျာအဲ့လိုမွေးလို့မရမှဒီနာကြောင့်မှန်တယ်လို့အဖြေထောရပါမယ်မှန်ပါဆရာတော်အနေနဲ့ယနေ့ကျင့်တဲ့ကျင့်စဉ်ပေါ်မှာဆရာတော်တို့ရဲ့ပညာသည့်အနေနဲ့ဘလို့ဝေဖန်30ချက်ပြီးမယ်ဆိုတာလေးတပည့်တော်အမင်းရှိပါအောင်လေ။တပည့်တော်လျောင်းတိုင်းကမ္မဋ္ဌာန်းစတော့မယ်ဆိုကိုကိုကိုဒါအစမ်းသေးကြည့်တာပဲလို့ကိုကိုကိုသတ်မှတ်ပြီးတော့ပြီးတော့အစမ်းသေးတယ်ဆိုတော့သဘောမျိုးထားပြီးတော့အဲ့လိုရှုမှတ်ပြီးတော့ဣရိယာပုမျက်တောက်အောင်နေနေပြီးတော့ဆရာတော်ရဲ့တရားတော်ကိုနားထောင်ပြီးတော့ကျင့်ကြံအထုရှုမှတ်တဲ့အခါမှာဝေဒနာမလာပါဘူးဗျာအေးချမ်းပြီးတော့နေပြီးတော့နှစ်နာရီလောက်ကြာမှဘုရားတပည့်တော်ခါကပူပြီးတော့ဘလို့မှမနေအရာဘူးဒီရောဆရာတော်အတန်အယုံပြုအောင်ပြုအဲ့လိုရှုမှတ်ပွားများတဲ့အခါမှာအခွက်ကြီးဖြစ်သွားပြီးတော့ဘာမှမမရှိတော့ဘဲနဲ့အကုန်လုံးကအသားတွေကအောက်ပြုတ်ကျပြီးတော့လေထဲမှာလွင့်တယ်လို့တပည့်တော်ခံစားရပါတယ်ဗျာဒါကြောင့်တပည့်တော်ယနေ့အစမ်းသေးကြည့်တဲ့နေသေးနည်းသင်္นานကိုယနေ့သင်ရတယ်ဆိုပြီးတော့တပည့်တော်ပီတိအင်မတန်ဖြစ်မိပါတယ်ဗျာအဲ့တော့ဆရာတော်အနေနဲ့ဒီနေ့သင်လဲယုတ်ကြီးကိုကိုက်ခဲဆွဲတဲ့တဏှာကိုနေရာမပေးဘဲနဲ့နေရာပေးလို့တဲ့စိတ်ကိုအကျွေးမဲ့ဆောင်းလို့လေလို့ရှိရင်သိအောင်သတ်မဲ့ဝေဒနာပေါ်မှာဒုက္ခနဲ့ဒေါမနတာခံစားရပါဦးမလားဗျာမခံစားရတော့ပါဘူးဗျာအဲ့တော့ဆရာတော်အခုသင်နည်းတက်ပြီဆိုတာအပြည့်ထွက်သွားပြီမှန်ပါဗျာအဲ့တော့ဒိဋ္ဌိနဲ့တဏှာတွဲပြီးတော့တရင်္ဂဝိကမနာချုပ်ဆက်ပွားရမှာတော့ကိုလို့မှန်ပါဗျာတပည့်တော်အနေနဲ့လမ်းကြောင်းပေါ်ပဲတင်ပေးတာမှန်ပါဗျာအဲ့တော့ကြံတဲ့နောင်ကျင့်မဲ့ကျင့်ပေါ်ဒီတန်ဃာရီသီလရှင်တွေကိုဆရာတော်အနေနဲ့ဘလို့များအမိတ်ရှိလို့ပါလဲဗျာနောင်ကျင့်မဲ့ဆရာတော်တန်ဃာတော်များနဲ့ညီတော်နောင်တော်များကိုလည်းပဲမောကုတ်တို့မဟာစုလည်းဝင်ကြပါဝင်ပြီးတဲ့နောက်မှာလည်းနောက်ဆုံးပိတ်အနေနဲ့သင်ကိုဝိပဿနာရိပ်သာကြီးကိုတော့ဝင်ပြအောင်ဝင်ပါလို့အင်မတန်ထူးခြားမှုတွေဖြစ်ပါတယ်ဆိုတဲ့အကြောင်းတပည့်တော်တိုက်တွန်းလို့ဆိုပြီးတော့ဝင်ပြအောင်ဝင်ခိုင်းမှုတပည့်တော်ဆုံးဖြတ်ထားပါတယ်ဗျာဆရာတော်သာလို့ခေါ်ကြပါအောင်ယဟန်ယောဂီနံပါတ်9ဓမ္မစရိယချမ်းမြေဆရာတော်ဖျားရဲ့ဘွဲ့ရဘယ်လိုခေါ်ပါလဲဗျာပါဠိတလို့ခေါ်ပါဗျာဆရာတော်ယနေ့3နာရီလျောင်းတဲ့ကျင့်စဉ်ပေါ်မှာ3နာရီလျောင်းတာခန္ဓာရဲ့ဖောက်ပြန်တဲ့ဒုက္ခဝေဒနာမှာတိမခံရင်တဲ့ဒေါသဒုက္ခအယုံကိုဒုက္ခအယုံပြအစားထိုးလို့တဲ့လောဘအပိစ္ဆာအဲ့ဒီအကုသိုလ်စိတ်တွေစိတ်မှာကပ်တည်လာပြန်
တခုမှမတွေ့ရပါဗျာအဲ့လိုဆိုတော့တပြည့်ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာကိုလိုချင်တဲ့ဝေဒနာနဲ့တဏှာခွာရမယ်ဝေဒနာတဏှာကြာထွက်ရမယ်ဆိုတဲ့ပထမအဦးဆုံးထွက်ပေါက်ဆရာတော်ကိုတွေ့တွေ့မသွားဘူးလားတွေ့သွားရပါပဲအယုဇုကမ္မထောင်းအောင်မြင်ပါသေးလားဗျာဆရာတော်ဘုရားမိတ်ရှိတဲ့အချိန်နောက်ကနေလိုက်မှတ်တာမှတ်ပြီးတိုင်းမှတ်ပြီးတိုင်းပြောပြီးတိုင်းပြောပြီးတိုင်းပျောက်ပျောက်သွားပါဗျာပြန်ပြီးတော့တကုံလုံးခြုံပြီးအာယုံပြုတ်ရောရပါသလားဗျာမရပါရှင်ဗျာအဲ့ဒါကိုဆရာတော်ဆက်ပြီးတော့ပွားရပါမယ်ဗျာမှန်ပါဗျာအဲ့တော့ယနေ့ပြတဲ့ကျင့်စဉ်အတွက်နောက်လာနောက်သာတန်ဃာတော်ကြီးဆရာလေးကြီးဆရာတော်အနေနဲ့ဘလို့ဩဝါဒမှာကြမယ်ဆိုတာလေးမင်းရှိပါအောင်ဗျာမှန်ပါဗျာဘုရားပြီးတော့တရားရှင်းပတ်တဲ့အချိန်ဝိရိယလုံလေခြင်းလုံးလုံးရင်ပြတ်တယ်ရော်လင်းရင်ပတ်မယ်ဆိုတော့အတိတရားကိုသိရပြီးတော့ဝေဒနာကိုပေါ်တိုင်းပေါ်တိုင်းပျောက်ပျောက်သွားအောင်ရှုမှတ်ပြီးတော့ဓမ္မတိပေါ်မှာတည်ကြည်ပြီးတော့ပေါ်ပါမှုတွေဖြစ်ပြီးတော့အာထဝရာအားရမှုရှိပါရှင်ဗျာအားလုံးတာလို့ခကြပါဘူးယောဂီနံပါတ်8အကြီးဆုံးနဲ့ယောဂီအသစ်ဆရာတော်ဘုရားအနေနဲ့ဒီနေ့3နာရီလျှောင်းပြီးကျင့်တဲ့ပုံမှာလူကျင်လို့ညင်တွန့်ညင်တဲ့စိတ်တွေဖြစ်ပေါ်ပါသေးလားဗျာမဖြစ်ပါဗျာမဖြစ်ဘူးဆိုတော့ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာအစားထိုးလို့တဲ့အဲ့ဒီအဘိဇ္ဇာဒေါမနတာကိုမပယ်နိုင်ရင်တတ္တဝါတွေဒေကံကြီးအဘိဇ္ဇာတိဥသောရောင်းမနဲ့ဒေါမနတာတိဥသောရောင်းမစိတ်တိဥသောဓမ္မနဲ့ကိုမှုရောတာထိုးတော့တာပဲအခုတော့ဆရာတော်အနေနဲ့အဘိဇ္ဇာဒေါမနတာခွာတဲ့ကျင့်စဉ်ကိုပိုင်းပိုင်းနိုင်နိုင်တတင်းကဝိခာမနရောက်နိုင်ပြီလို့ဆရာတော်သုံးသပ်နိုင်ပါသလားဗျာသုံးသပ်နိုင်ပါအယုဇုကမ္မထောင်းအောင်မြင်ပါသလားဗျာမှန်ပါဗျာအယုဇုမြင်တော့ယောက်ျားမင်းမပုဂ္ဂိုလ်တ attva မရှိဘူးဆိုတာအယုဇုမြင်တာကသမထပါမြင်တဲ့ပုံမှာသုံးသပ်တာကဝိပဿနာပါဗျာဝိပဿနာသဘောနဲ့သုံးသပ်နိုင်မယ်ဆိုလို့ရှိရင်ဒိဋ္ဌိနဲ့တဏှာဒီစိတ်တွေဖြစ်အောင်မွေးလို့ရပါသေးလားဗျာမရပါဗျာအဲ့တော့မြတ်စွာဘုရားရှင်ရဲ့သာသနာမှာဒိဋ္ဌိနဲ့တဏှာမပြုတ်ဘူးဆိုလို့ရှိရင်အဘိဇ္ဇာဒေါမနကစိတ်ဒီပေါက်ပွားပြီးတော့တိုက်ကြခိုက်ကြဟောကြခိုက်ကြပါလေဗျာအခုအယိုးစုမြင်နေလို့ရှိရင်တိုက်ခြင်းခိုက်ခြင်းနဲ့စိတ်တွေ့ခြင်းကတ်ခြင်းနဲ့စိတ်မနာလိုတဲ့စိတ်တွေဖြစ်အောင်မွေးလို့ရပါဦးလားဗျာမရပါဗျာအဲ့လို့ဆိုရင်ဘုရားတပည့်တော်ရဲ့ဗုဒ္ဓဘာသာဂေါတမမြတ်စွာဘုရားကြီးဒိဋ္ဌဓမ္မပတ္တဓမ္မဆိုတဲ့အမဂံချက်တည်နဲ့ပြည့်စုံသွားတာကိုဆရာတော်ကိုယ်တွေ့မခံစားနိုင်ဘူးလားဗျာခံစားနိုင်ပါတယ်ဗျာအဲ့လိုနောင်ကျင့်မဲ့သံဃာတော်များသီလရှင်များကိုဆရာတော်ဘုရားတို့အနေနဲ့ဘယ်လိုများဒီကျင့်စဉ်တွေပေါ်မှာကျင့်ဖို့တိုက်တွန်းမယ်ဆိုတာလေးဩဝါဒအမိရှိပါအောင်ဗျာမှန်ပါဗျာနောင်ကျင့်မဲ့ယဟန်တော်များနဲ့သီလရှင်များလည်းကျူးယူခံစားအားထုတ်ခြင်းသေနီးတတ်မယ်လို့ယုံကြည်မိပါတယ်ဘုရားအားလုံးသာဓုခပါဘုရားယောဂီနံပါတ်114 PhD ယောဂီအသစ်ဆရာတော်ဘွဲ့အမိအမိရှိပါအောင်ဗျာဆရာတော်ဘွဲ့ပန်းတော်သခေါ်ပါဗျာဆရာတော်ယနေ့ကျင့်တဲ့3နာရီလျောင်းပြီးတော့ကျင့်တဲ့ကျင့်စဉ်ပေါ်မှာ3နာရီတာလျောင်းတဲ့ခန္ဓာရဲ့ဒုက္ခပေါ်မှာမခံစားနိုင်လို့ဒုက္ခဝေဒနာကိုဒုက္ခဝေဒနာအစားထိုးလို့တဲ့အတွက်ကြောင့်လူကျင်လွဉ်ကျင်တွန့်ကျင်ပြင်ကျင်မကျင်တဲ့စိတ်တွေဖြစ်သေးလားဗျာပထမတော့ဘုရားပြီးတော့ဒုက္ခဝေဒနာဖြစ်ပါတယ်ဗျာနောက်ပိုင်းကျတော့ဆရာတော်အမေရှိတဲ့ဩဝါဒတွေနားထောင်ရင်ယောဇုကမ္မထံကိုစီပြန်ပြီးတော့ဆရာတော်မြဲမပြတ်ပြောနေတဲ့တရားတန်ကိုအာယုံပြုပြီးတော့ပြားပြီးတော့ဒုက္ခဝေဒနာတွေပျောက်သွားပါတယ်ဗျာ။ဘုရားတော်ရဲ့စိတ်ထဲမှာလည်းပဲမိမိခန္ဓာကိုယ်ကြီးဟာအယောစုပါလားဆိုပြီးတော့ယောစုကမ္မထံကိုပြားပြီးတော့မြင်မိပါတယ်ဗျာ။အဲ့တော့တပည့်တော်တို့သာသနာမှာမလုံမပြင်းမဲထိုင်တာတရားမဟုတ်ဘူး။ကြာကြာထိုင်တော့အနာဂတ်ထိုင်တော့ဝိညာဉ်တက်တော့ဆင်းရဲပြီးဘလို့လို့တမာရီရပါမလဲလို့အဲ့ဒီလိုသုံးသပ်ချက်ဒီဆရာတော်အနေနဲ့ဘလို့များပြန်ဖြေရှင်းပြီးပါနဲ့ဗျာဆရာတော်အမေရှိလို့ပါပဲဗျာတရားထိုင်နေဆိုတာဒုက္ခနဲ့ရင်ဆိုင်ပြီးမှဒုက္ခကိုရကြရပါတယ်ဗျာမြတ်စွာဘုရားအမေရှိတဲ့အတိုင်းဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားတော်ဟာပတိသောတဂါမိဆိုတဲ့အတိုင်းရင်ဆိုင်တရားပါဗျာလွယ်လွယ်ကူကူနဲ့မရရှိတဲ့အကြောင်းကြားပြီးတော့ဒီလိုမသားရပါတယ်ဗျာဆရာတော်မိရှိတဲ့
สกาเนี่ยพระญาติเนี่ยสกาหาตถะเทศจาได้บาดเลยพะยะเสียรอายุสุก็ไม่ทําอมินี่ล่ะมีมาเด้อพะยะอายุสุมีไล่แต่คาจ้ะรออะยังน้องอ่ะมีไล่ตาเนี่ยลูทินยอกจาทินคุยทินแกอซวยดิหาตะเกมมาเองล่ะเนี่ยมามาพะยะอ๋อไอ้ดอมามานาโกมามาบูลูตีซวาดาแลอํามามานาโกมาเนลูตีดาแลอํามาเมอะดิลูอํามาเตียดิกูพ้องกวยนี่เด้ตะกะบาลงว่าหลุดาดิก တန်လျက်ကိုရေးခြင်းအမားကိုအမှန်အမှန်ကိုအမားကိုဆွဲယူနေသည့်ထိုပုဂ္ဂိုလ်သည်ငြိမ်းချမ်းမှုရပါမလားမရနိုင်ပါဗျာအဲ့တော့ဘုရားတပည့်တော်တို့ရဲ့မြတ်စွာဘုရားရှင်ရဲ့အံ့ဖွယ်ရှိပြသာသနာသည်တန်တိတိကိုချက်ချင်းအကျိုးပေးတယ်အာကာလီကိုအခါမနဲ့အကျိုးပေးတယ်ဆိုတဲ့တကယ်ပြောင်းမြောက်တဲ့ထူးကဲတဲ့အံ့ဖွယ်ဖြစ်တဲ့ဒီပြစ္ဆုတ်ကံဒိဋ္ဌဓမ္မအကျိုးတရားရကြောင်းကိုကဘာကို
ဖြစ်နေပါတယ်ဗျာမှန်လားပါဗျာအခုတော့ဆရာတော်တို့ဒီတိုင်းနာနိုင်ငံသားတွေရောဘယ်သူပဲဖြစ်ဖြစ်ပြနိုင်မယ်ဆိုလို့ရှင်အမှန်တရားတွေမြင်သွားမယ်ဆိုရင်တပည့်တော်ဥဒါသနာကအမှန်တရားအမှန်ဖရားလို့လူတွေတေချာပေါ့ဆုံးဖြတ်နိုင်မှာပါဗျာမှန်လားပါဗျာအဲ့တော့ဆရာတို့ဖရားတို့အနေနဲ့သာသနာမှာနောင်သာသနာပြုမဲ့ယဟန်နေတိလရှင်တွေကိုမိမိတို့လည်းဒိဋ္ဌိတဏ္ဍာချုပ်ပြီးတော့ ဒီစီတွေပါတဲ့ကာရမလေးဒိဋ္ဌိတဏ္ဍာချုပ်အောင်မြည်ခဲ့တော့ဒီတရားကိုသရာစိနဲ့ထားကြရမယ်ဆိုတာဆရာတော်မိရှိပါဘူးမှန်ပါပါဗျာပြပြီးတော့ဒီရိတ်တာမရောက်ခင်မှာဘုရားကြီးတော့ဗေရိတ်တာမှမရောက်ဘူးပါဘူးခင်ဗျာအရင်တုန်းကနာယီဝဲတဏ္ဍာရီလောက်ထိုင်တဲ့အခါမှာလည်းပဲဘုရားကြီးတော်တို့ဖော်ရှုသဘောမျိုးလောက်ပါပဲခင်ဗျာ တကယ်အနှစ်သာရရှိရှိတရားရဲ့အရာတာကိုဖျားပြီးတော့ကျေးဇူးတော်ရှင်အောင်လံဆရာတော်ဘုရားကြီးရဲ့အသေးအငူကြောင့်မှာခုလိုတရားထိုင်မှသာလျှင်ဖျားပြီးတော့တရားရဲ့အရာတာကိုခံစားမိပါတယ်ခင်ဗျာဒါကြောင့်နောင်လာမဲ့နောင်တော်ညီတော်တွေဆရာလေးတိလတ်ရှင်များအားလုံးဒီသေးအငူဝိပဿနာရိပ်တာအောင်လံဆရာတော်ဘုရားကြီးရဲ့မူအတိုင်းကြင်ကြံကြိုးကိုပွားများအားထုတ်မယ်ဆိုရင် ဒေနီလက်တမဲ့ကိုဘဝရဲ့ရင်ချမ်းမှုလည်းပဲရရှိမယ်လို့ဘုရားကြီးတော်ယုံကြည်မိပါတယ်ဗျာ။ဒါကြောင့်ဆရာတော်ဘုရားကြီးလည်းပဲဘုရားကြီးတော်တို့တရားထိုင်နေတဲ့အချိန်ကမှဆရာတော်ဘုရားကြီးရဲ့ကျေးဇူးတရားမေတ္တာတရားကရုဏာတရားတွေဟာအင်မတန်မှကြီးပါလှတဲ့အကြောင်းဘုရားကြီးတော်ယုတ်သိစွာထျောက်ထားပါတယ်ဗျာ။ဒါကြောင့်အားလုံးနောင်တော်ညီတော်များသင်္ကူဝိပဿနာအနန္တဆရာတော်ဘုရားကြီးရဲ့ ကျေးတာကိုလာရောက်ပြီးတော့ကြိုးစားအားထုတ်ကြပါလို့ဘုရားပြီးတော့တိုက်တွန်းပြောထားပါတယ်ဗျာအားလုံးတန်လို့ဗျာယံယောဂိနံပါတ်14သာသနာတစ္စဓမ္မစရိယဝိနည်းဝိတုဘီအေမဟာစီယောဂိဖြစ်ပါတယ်ဆရာတော်ဗျာဒီနေ့သုံးနိုင်လျောင်းပြီးကျင့်တဲ့ပုံမှာခန္ဓာရဲ့ဒုက္ခကိုသိမခံနိုင်လို့ပြုပြင်ပေးရတဲ့အစိတ်ပေါ်သေးလားဗျာ ခဏဒီတရားထိုင်နေတဲ့အချိန်မှာအဲ့ဒါလိုမျိုးဒုက္ခဝေဒနာတွေလုံးလုံးမခံစားရပါဘုရားအဲ့တော့ဆရာတော်သုံးနာရီလျောင်းတော့ဒုက္ခဝေဒနာမှာဒိဋ္ဌိနဲ့တဏှာနဲ့ကပ်ပြီးတော့မပေါင်းတော့ဒိဋ္ဌိတဏှာရဲ့နှိမ့်စက်မှုမှာကင်းတော့စိတ်ထဲမှာကြည်လင်ပြီးတန့်ရှင်းနေမှာလေဗျာအင်မတန်ကြည်လင်တန့်ရှင်းပြီးတော့ပေါ်လဲပေါ်သွားပါတယ်ဗျာစိတ်တော်ဝိသုဒ္ဓိမြောက်သွားပါပြီအရိယာနေပ
ဘိဇာတော်မနာတမှာဒုက္ခဝေဒနာမှာမွေလေးကောင်အစိတ်နဲ့တိမခါကြီးနဲ့ဒေါသဖာခွာပြီးလမ်းနဲ့တွေ့မှာကြဲကြဲလမ်းကြဲကြဲကမ္မထာနဲ့ရှိခီးထွက်လို့ရပါပြီဆိုတာအဖြေထွက်သွားပါပြီဗျာမှန်ပါဗျာဒီကြိဒါကိုခွဲဖို့မလိုပါဘူးလို့ဒီမှာအဖြေပေါ်လာပါပြီအယုဇုကမ္မထာဝဆရာတော်မြင်ပါသေးလားဗျာမြင်ပါတယ်ဗျာဆရာတော်ရှိကပြောတဲ့အတိုင်းနောက်ကလိုက်ပြီးမှတ်တဲ့အခါမှာ နောက်တော့လေတက်ကတက်ကမှတ်တဲ့အခါမှာအပိုင်းလိုက်အပိုင်းလိုက်ဒီအယိုးစုတွေကိုမြင်ရပါတယ်ဗျာနိုင်ဦးတွေကဆောက်လို့အောက်ချီပြားလေးတွေအထိအားလုံးအားဖြည့်ဖြည့်ဝေးဝေးဆစ်လိုက်ဆစ်လိုက်အပိုင်းလိုက်အပိုင်းလိုက်မြင်နေရပါတယ်ဗျာအဲ့တော့ဆရာတော်အနေနဲ့လောကကြီးဟာကိုထင်ခဲ့သလိုလူတွေရှိတယ်ဆိုတာဟုတ်ပါသေးလားဗျာမဟုတ်ပါဗျာလူမဟုတ်တော့ဘူးလူမရှိတော့ဘူးဆိုတဲ့လူလောကကိုနာမည
Luya Uba Dan Chokabavi, Tatanga Moya, Mama, she said, Wama, Sierra Tauma. Mama, I don't know, Nanda, Jimmy, Tangarori, Nidori, Dilashi, Jajisia Lady, Sierra Mia, Blumia, all our business with our Mishi Bongia, Mama Pia, Sierra Langene, Dine, Piaviro, Dikana Guigu, Aduba, a pit, a long on me, pit, Pulai Barapia. นิสสาวะตะติงคาระกูทักขะทักขะอสไว้มาตะบี้รอปวามะบะเดพะยาเราอนัตตะลักษณะตุเสียรอญญญจะได้รูปังเบิกขะเวอนัตตะนิตังมะมะนิโตหะมะตะมีนะมีโตอัตตาติละก้องกูตะบี้รอสิญญะเนกะมาอสไว้มาอะเยอะอะเยนูกะใต้มะทุชะโตเลยเบอะรากูตะบี้รอสุไลเดกะมายัสสาพะยาศีเปมะจิญโญเสดิตะพะบะผิดลาพี่รอตะบี้รอเมยิจะมะเตผิดตวาบะเดพะยาอะจอมลุญญีรอนองโด ဒီလရှင်ဆရာလေးများအားလုံးဆရာတော်လမ်းကျွန်းတဲ့အတိုင်းယုတ်ကမ္မထာနံကမ္မထာအာတုဘကမ္မထာကာယနုပဒနာ၃၂ခုထာတာအယုစုကမ္မထာစသည်ဖြင့်မိမိတို့အာတန်ရာအာတန်ရာကမ္မထာတရားတစ်ခုခုကိုကြိုးစားပွားများအားထုတ်နိုင်မည်ဆိုလို့ရှိရင်တန်တိတ်ကြီးကမြတ်စွာဘုရားရှင်ဟောကြားတော်မူတဲ့တရားတော်များကိုကိုယ်တိုင်ကိုယ်ကြအကျိုးတူခံစားရလိမ့်မယ်လို့ဘုရားတပည့်တော် ယုတ်ဒီမိပါတယ်ဗျာဆရာတော်ဘုရားကြီးအားလည်းဘုရားတပည့်တော်အနေနဲ့အင်မတန်ကြည်ညိုယုတ်ဒီလေးစားကျေးဇူးတင်ပြီးကြောင်းပါဗျာအားလုံးသာလို့ခွင့်ရှင်ယဟန်ယောဂီနံပါတ်35ဓမ္မစရိယယောဂီအသစ်ဆရာတော်ဘုရားရဲ့ဘွဲ့အမိကိုမရှိပါဘူးဗျာတရားပွားတော့ပါမောကပြတ်ပါတယ်ရှင်ဗျာဆရာတော်ယနေ့ကျင့်တဲ့လျောင်းပြီးတော့ဝေဒနာမတဏဝိက္ခမနာခွာတဲ့ကျင့်စဉ် ကျင့်တဲ့အခါမှာသုံးနာရီကြာအောင်လာလျောင်းသွားတယ်ဒုက္ခဝေဒနာမှာသုခဝေဒနာလိုချင်တဲ့တဏှာဖြစ်သေးလားဗျာလောမဖြစ်ပါရှင်�ျာဝေဒနာမှာတဏှာကြာထွက်မယ်ဆိုတဲ့ဘယ်လိုထွက်ရမယ်ဆိုတဲ့အဖြေပေါ်မလာဘူးလားဗျာပေါ်လာပါတယ်ရှင်ဗျာအဲ့ဒီကနေ့သူဝေါ်ရမြတ်စွာဘုရားတုတ်တန်နဲ့ပြောင်းလိုက်တာဝေဒနာဆိုတာမူကြီးလေးကောင်စိတ်ပဲမှန်ပါရှင်ဗျာကိုဟာဥတိမခဏနာဖားနဲ့ဘ
Sisane Domata, Quavi Giamisro, Aritotani, Alon Bong Yong Vito, Sierra, Kori Twimla. Revolution, yeah. Yaule, Yongibi, Yonajan, Aule, Yongibi, Jingle, Yongibi, Sude, Yomajin, Kinlava, yeah. A Yuzu Kamatama, Sierra, Mimadi Lavia, Marajin, yeah. A Yuzu Mino, Yajamima, Tatuaboma, Sweetheart, Diti, Daya in Loba, Magina in Doda Sude, Agudu Sita in Harari, Pibadi Lavia. Agudu Kinwari, the young, the Dinga Wikamana, Agudu Malumia, Gudu, who Yashiwabi, Aragu, Sierra, Nina, Dinijin, Jin, Boma. Belu Dongda Desurane, Nong Jim, Nangarori, Siali, Belu Ama Shigame Surali, Mishibong, yeah. Mamma Boat, Vidado, Dine, Mia, Nala, and Yoyen, Vidado, Palomwe, the Wayne, Pama, do whatever, yeah. Palomwe, the Way, Jimara Kama, Nibia Bokua, Kuye, Dujo, Kuye, Lukone, Nithinidi, Posonia, Bade, yeah. Vidole, Dine Sinaji, oh, Siaro Yi. ဒီနိစနစ်တွေကိုဘယ်လိုများကြင်ကြံလို့ရလာပါတယ်လဲဘယ်လိုရည်ရွယ်ခြင်းနဲ့ဒီစနစ်တွေကိုပေါ်ဆောင်ခဲ့ပါတယ်လို့ငါမင်းများကြောက်ထားကြည့်ရင်ねဒီနိစနစ်ကတပည့်တော်တို့ဘယ်ရိတ်တာမှမတွေ့ဘူးမကြားဘူးတဲ့နိစနစ်ပါဗျာအဲ့တော့နိစနစ်ပေါ်ဆောင်မှုဆိုကနေကပေါ်ဆောင်တဲ့ပုဂ္ဂိုလ်ကကိုယ်တိုင်အတွေ့အကြုံပေါ်မှာအချိန်ခံပြီးတော့ ဒီစနစ်တွေကိုကြံဆောင်လေးပေါ်ဆောင်လေးရှိရပါတယ်ဗျာအဲ့တော့ဘုရားသခင်တို့ကြောင့်ကြည့်မိတာဩဆရာတော်ကသူ့ရဲ့ကိုယ်တွင်းနဲ့ရှင်ပြီးတော့ဒီစနစ်တွေကိုရေးဆွဲခဲ့တာဖြစ်လောက်တယ်ဘယ်လိုရည်ရွယ်ချက်နဲ့ဘယ်လိုရေးဆွဲခဲ့တာဆိုတော့ကိုမသိပေမဲ့ဆရာတော်ရဲ့ပရိပတ်ရှင်ကိုဒီနေ့တွေ့တော်တို့အားလုံးလုံးဝယုံကြည်ကြည်ညိုမိသွားပါတယ်ဗျာဝေတော်တို့ဤတော်နောင်တော်များကိုလည်းရ
muara dai, pria, pria pemhiye, pria jiwa, amuari jia biro, buja luade sude, suza kau utik bangsen biro, cara pria jia lekana nak mehiware, kebahama bana jibo sudaka, pria jitu mabe pria, priaane,
ตานาปิโลနိုင်ငံခြားမှာမရပါဘူးဒါကြောင့်ဆရာတော်ပြရဲ့ရွယ်ချက်အတိုင်းဒီနေ့ဦးဇင်းတို့ရောက်ရည်သူတော်စင်းနေနောက်လာမဲ့အာထုတ်ကြမဲ့သူတော်စင်းတွေအားဆရာတော်ပြရဲ့မေတ္တာကရုဏာနှင့်တကားအတွေ့အကြုံကိုအခြေခံတဲ့နေ့စနစ်တွေကိုအာဂျုမန်တဲ့ကျင့်ဆောင်ကြည့်တကားလာနိုင်ငံနဲ့ကဘာကိုအလင်းပေးနိုင်တဲ့ယဟအာဂါနီ ตานาอาสานีเสียเลเสียจีเนี่ยผิดจักบาสิโหลตะบี้รอสุตองจีนหยอดทาอัดบาตะเปียอ่าโยยนำมา60ธรรมสีอ่ะมหาสีเลยนี่โยคีชินพยาเนี่ยป่วยมีไม่ใช่บ่าวเปียปัญญาดีฮะเปียเสียรอนี่เนี่ยทีนี้3นายเลี้ยงจีนอ่ะในปอมา3นายจะเลี้ยงว่าในอาคารนั้นว่านานาอยู่ จิ้งเลยล่ะอะคู่3นายเลี้ยงดุโยมมาล้มหยอดหมดปฐมไบนี่มาชี้เก็บบาล่ะเปียแต่มาล้มหยอดแค่บาล่ะเปียอะคู่จ้ะรอ3นายเลี้ยงเนี่ยคํามาทุกขเวทนานี่ตุ้ยละได้คําจ้ะรอทุกขเวทนาอสาทุโลสิผิดบาดีล่ะเปียไม่ผิดหรอกครับเปียไม่ผิดหรอกรู้สึกรอทุกขเวทนานี่ทุกขเวทนาอสาไม่ทุกข์ทุกขเวทนามาแล้วไม่กั่นนี่กูทุกขเวทนาแล้วไม่กั่นนี่ดอก อสนบ้ามาลွတ်မသွားဘူးล่ะဗျာလွတ်သွားပါတယ်ဗျာအဲ့ဒါကိုမေဇိမာပရိပါဆိုတဲ့မြတ်စွာဘုရားရှင်ရဲ့လမ်းရောင်းကအမှန်တရားပဲလို့သိလာပါတယ်ဆရာတော်အယုဇုကမ္မထာဝမြင်ပါသေးလားဗျာမြင်ပါတယ်ဗျာအယုဇုမြင်တော့အရင်တော့ကအယုဇုမြင်ခဲ့ပူးလားဗျာမြင်ဘူးပါဘူးဗျာအခုအယုဇုမြင်ခဲ့တော့အရင်တော့ကယောက်ျားမိန်းမရှိတယ်ဆိုတဲ့စိတ်နဲ့အခုအယုဇုအမှန်ရှိတယ်ဆိုတဲ့စိတ်ကိုနှိုင
swelu miyarobu, aman shijaga, a yuzugaro, aman shide, aman shide, a yuzugo, amamma mi mene, amamma shide, yajame mago, aman shide, lu swetabari, ari aswega, no akuro, jodwabi sudo, siaronine, ti ayamboma, domanadari, manari, lobari, kamari, tisidi, yuzu minire kama, mulu yava malapia, miyarava, I lose siaronine.Kita cawang dengan awak mana ni bro, tapi usir hati dua mesuhi, di lanjang apa ni, ni bang yau cawang lanjang mana ni lo, sumpian ni mana lah dia, sumpian ni mana ya, jamai naung jamai tangan orang ni, di lajin siapa siapa lima aku, siapa orang ni belu awal a, mungkin siapa mesuhi ali siapa orang dia, tangan orang siapa mana ni siapa lima ni, naung lama jadi mana ni lima, cuma atom ni mana dia lebih asyik orang dia, eh, alam taruh kau. Yahan Yogi Namba Saku Tadana Deza Damasia PhD ME Yogi Ade Siaron in a Boy Nami Meji Bong Ya Siarvido Ye Boy Miga Sian Ograva Ya Siaron in a good in a donor Leo Vigine Boma Kanae Doka Boma Patamaro Doka Vinama Diva Kanye Dota Chicket Ai Dota Go Malayo Vene.Ajuime song lagi tu, dan hasi gugalu ya walilah dia. Mereka apa dia? Dan anak kalu mereka, dan asyur yang mila melawan doa dari titi yang muka tu. Mama dia. Ado perisa tunggu leh walilah dia. Melayu apa dia? Doa gue nani ya, yuzu kau macam apa malah dia? Jarwiro mimar dia. Ayenu apa ni gula dia? Ayenu aro jarwiro aning dia, nalom tu yang senjengke gua dia. Diluar apa yang caca mami ni gua? Mami ke apa dia?古早时候，白门乔家民话着，古天爱的下里，因话木见那哪里王内哪里王大哪里，金牛哪里，说的不过在着嘛，别给的谁的，有时候说的看嘛，没路也话的了呀。没啥了吧呀？哎，就是王内王大说的，为啥专门那在老江，既然南江没要比了，下着都东大路、皮头路也话不了呀。下里着，今年最重要，下着下也南江没奥嘛。Tadungi mati, piari biro, liza ye, lain naye, masih ini piari biro, masih jira kama, loga ma, mien mien long, nalong siwa deh ya. Bagi mien long lo korai, kai mien long ne, mandar sakul lo korai, nyam mien lo, di nalong ne jira kama, paya mesuk aku tadawarai, bagi mien long lo korai, kai mien long ne, cini mien ni.Sengjian ni, tontan ni, demiya,
Eri bogo ye dan dama deti ni ada na. Takare, tabare, kabani relu, biar biro, tontemi bare biya. Nyamnya lo amiene, cishu senjene bogo ri dama ro. Nyamnya lo ne jirai jirai, ma, ni ne yari mana ni ama deti ni ada na. Kawi dah sini relu, biar biro, sini siapa biaya. เต็งจ้าสมะนั่นยมยามูต้องได้เขียนอะไรเปล่าเจ้าเนี่ยน้องจิเม่หัวก็นั่นนายจิน่าจ้าเรจ้าเนี่ยมันลูกเวียนยาระจ้าเนี่ยเจ้าเดือดสุดเลยอะไรสิ่งที่ตัวมียามีสิ่งที่จะมาเรียบร้อยไอ้เรื่องน้องละน้องตาตาตาหน้าพิมพ์เนี่ยต่างอารมณ์เลยที่ล่าเช่นนี้กูเสียอารมณ์นี่เนี่ยไปรู้ไม่ใช่แค่เมื่อวันเราไปเกี่ยวกับสุราเลยเลยไม่ใช่บ้างเจ้า มาแล้วเจ้าจุ๊บเจ้าเสียรบยาอย่าทำบุญเดิมซะอย่าตัดแทนไปดีดีแต่เป็นสุดที่ดีนารอยานี่มันเลี้ยงไหมยาลูเรปกูได้เสียใจเสียมันกูอยากเอาชาบุยามเอลูไม่จ่ายเรื่องมือเดียร์เสียใจกับกูนั่งดูเองบีโร่สามเนี่ยเลดุยเลดุยเนี่ยมาจะช้าจีบาบีอาซาซาบาบีอาเลดุยเจียนเลดุยเจียมาบีอาสาวุ่นชีวิตเนี่ยสุดที่ไม่รู้ แล้วดูมาบาร์เรลล์ว่าถ้ามันไม่เอาไปอยู่เนี่ยแต่ยังไม่รู้จริงหรือเปล่าเสียงเสียงเราเนี่ยจีเย่ไม่ได้ยึดครูนายยึดทำไมยึดเอามาลาบีโร่เตียยี่เอ็มยี่สิบลาบีโร่ต้องยาร์เรียร์บีโร่เนี่ยยึดน้องโร่ยีโร่เสียงเราเนี่ยต่างเราเนี่ยดูตัวกันดีอ่ะกูแต่ก็ลูซี่จาร์เรียร์เสียงจีเสียงลิมยาไม่ยุ่งกันได้ไม่ยุ่งกันดูมีมีอาโล เดี๋ยวจะเดี๋ยวมันกูยาลูเรปกูได้เสียใจเสียมันกูไปเอาชาบีโร่ขนาดลูกยาตันราลูกยาเดี๋ยวก็มีกูจริงจริงอยู่กับความยังอัตุนัยยาบาซิลูเดี๋ยวบีโร่สุดดังเมตตาปุ่ยเนี่ยใจดมาเรียบร้อยตาดูยกินนับตียาเดเซตามันยิ่งยอกยอกยิ่งเดชิมยานี่เนี่ย ที่นี่ตรงไหนเลี้ยงมีเจเนจเจเนมามาขนาดยังดูข้าวมาโทษด้านเนี่ยยองกันเลยโลบะอาจารย์ด่าลุ่มยาวจังหลังจากโมยเข้าไปอีลูเช่นพี่อันนี้เนี่ยตรงด้านไหนมาดีล่ะพี่มาตรงด้านไหนมาดีพี่ยูดูกันมาทางว่ามีมาดีล่ะพี่มีมาดีพี่ยูดูมีอะไรจ๊อโลกาดีพี่อันนี้เลยไม่สุ่ยยาวจามีมาปกติจะว่าลู ชีเกเรตีเกเรสุดเลยอดีกามามาโนกูลูยันดุยกูดุยตีมันตัวอุลาบยาแม่ลาวตีตัวอะไรพี่ไอ้รู้ชิมยารุนี่เนี่ยที่วิโรดาธนามาตั้งอารมณ์เรียดิลูราเก่งนี่จะไม่สุ่ยเจ้ากูยิบาสุดลูกนักการะการมาลีเลยปาลาวเลยแต่แกจะอันเจอร์ที่วิโรว่าอินยาเดระผู้กอมบ่ยาตาธนามาสร้างในเดมยาลีเนี่ยเวเนียริกูเกลิดา ยาสกัดนี่เนี่ยจีเวียบอยู่เนี่ยที่วิโรอาเมียบ่าวมีอะไรบ้างที่ธนาลีเนี่ยโควิดอ่ะบอยจีนามันจับผู้เช่นมีอะไรสาระไปได้อายุงงงงงเนี่ยตาธนามาเช่นสิ่งที่พวกกูเรียกที่วิโรอายังมีโอกาสได้บ้างไอ้เรื่องเช่นมีอะไรนี่เนี่ยกูดูจีเนี่ยกูมาน้องละน้องตาลีด้วยไปรู้ใจตรงกันไม่สุดอะไรกูไม่ใช่บ้างเนี่ยเสียเราไปยังจันทร์ที่ใจ อารมณ์ชั่วชั่วซาซาเนี่ยอาทุจาวาลูไปได้ตรงเนี่ยมาเลยพี่อารมณ์ตาลูกขบองชิสเซช็อตตามันนี่จะยกอีกเด็กเช่นแบบยังไม่ใช่บ้างพี่อ่ะเซน่าพี่เช่นแบบเราดิวลาจินเนี่ยปัตมาอานาบานาไวโนะอากูยันนี่จินเนี่ยจินสิลูขานายดูข้าบอมาสิสิลินลินลุ่มยาบุยากเกวาร์ลาพี่ยากเกวาร์พี่ ไอ้ลูกมียาเกเรอาจารย์เนี่ยขณะยังดูข่าวงาโก้สวยทารีรากาสุดเลยตระหนักงาทิมบีโร่ป้องบีโร่ลายยอมไปเกเรไปจ้องตระหนักยังนิสัยจริงกูขังเงียเลยแต่เมื่อดีรากาตระหนักกูยังดูลูกมาดีไปเนี่ยไม่สวยลูกทิมบีโร่นี่เกเรไปจ้องตระหนักยังนิสัยมุกตระหนักที่สิ่งเดียวข่าวกูมีนั่นสักสิบไอ้นิสัยมุกเลยขังเงีย ทีนี้จะเราไอ้ตนาวเอ็มขังไว้เนี่ยไอ้ขังลงบุกจีบีว่าสังกงส่งเลยดอกสิกุตนากระบาดีลาพยาการดอกว่าพยาตนามากระดอกตนานิโรนัยกัน
အရင်တော့ကလုံးမပြင်းမှာမရှိမယ်ဆိုတဲ့သင်္ခါရတရားရှိတယ်။ယနေ့ကျတော့ဒီသင်္ခါရတရားရှိသည်လားဗျာ။ကုသံပန်းနဲ့တကြီးလေးပါးကိုပွားများတော့မှာတော့ဖြစ်ပါတယ်ဗျာ။ယောဇုပွားများတော့မှာဖြစ်တော့ပါဗျာ။ဟုတ်ပြီ။အဲ့လိုဆိုရင်အဲ့ဒီအချိန်မှာထိုစိတ်ဒီဝိသင်္ခါရကတံစိတ်တံဒီလိုရတဲ့အပိုင်းလေးအပိုင်းလေးပေါ့ဗျာ။တခါလေအရဟံမေတ္တာမဆိုးလို့ပါဘူး။ဒီရတဲ့တရင်ကအခိုက်အတန့်
ตนาดิฐิตุยะนิเสปุพพะล้นเหมี่ยวนี่แต่สิฉันตาได้สิไม่อยากล่ะเปียชะบาเลยเปียอ๋อ30กระดาษกรรมฐานก็ศีลปัญญามีมาดีล่ะเปียอ่าปวงญาตรงอ่ะยุสุล้นเหมี่ยวมาเลยเปียยุสุมีเลยတော့เมียอายุบ่มาอะยินโหลယောက်จ้าแม่มาปกโกตัตวะสุดะดิฐิเนี่ยตะกว่าจีนะတော့โลภมจีนะတော့โลธะมนาโลတော့มิสริยะอสาธิภิญ အာဟုစိတ်တွေဝေလို့ရပါသေးလားဗျာဝေလို့မရတော့ပါဗျာအဲ့တော့မြတ်စွာဘုရားရှင်ရဲ့ကိလေသာတအမယ်ဆိုတာကိလေသာကိုလိုက်တာလားကိလေသာရဲ့အာယုံကိုအမှန်ရှုလိုက်တာလားဗျာကိလေသာရဲ့အာယုံကိုအမှန်ရှုရတာအခုယောဂီတွေမှာကိလေသာတအမယ်တအမယ်ဆိုလိုက်တာကြတာအခုကိလေသာကိုတတ်တာမဟုတ်ပါဘူးတဲ့ကိလေသာရဲ့အာယုံဟာကိလေသာမရှိကြောင်းအမှန်မြင်သွားတဲ့တမာသင်္ကပ္ပအဲ့ဒီကရကမကင် ကိုယ်တတ်တာမဟုတ်ပါဘူးအဲ့တော့အရှင်များတို့အနေနဲ့နောင်လာနောင်သားကြည့်မဲ့သံဃာတော်များတိလရှင်များကိုဘယ်လိုများတိုက်တွန်းခဲ့မယ်ဆိုတာအမေးရှိပါဦးပရိယတ္တိကိုကြိုးစားသင်ယူရင်ပရိပတ္တိကိုလည်းသီးခံကြိုးစားသင်တယ်လို့ဒီလိုထင်ပါတယ်ဗျာအားလုံးသာလို့ခေါ်ကြပါဦးတိလရှင်ယောဂီနံပါတ်240မဟာစီးဓမ္မစရိယဆရာကြီးရဲ့ ဘဝအမိကိုမှုလျှောက်ပါဘူးဒေါထေကြီးပါဗျာဘယ်ကြောင့်လာပါလဲကံလင်းရပါဗျာဒီနေ့သုံးနာရီလျောင်းနဲ့ကျင့်စဉ်ပေါ်မှာဆရာကြီးအနေနဲ့ခန္ဓာရဲ့ဒုက္ခပေါ်မှာညှိနေသေးလားလွတ်မြောက်နေလားလွတ်မြောက်ပါတယ်ဗျာလွတ်မြောက်တာကခဏလွတ်မြောက်တာလားအဋိဌံပြည့်တဲ့အထိလွတ်မြောက်တာလားအဋိဌံပြည့်တဲ့အထိပါဗျာအဲ့လိုလွတ်မြောက်တဲ့အခါမှာခန္ဓာရဲ့ဒုက္ခပေါ်မှာအဘိဇ္ဇာနဲ့ဒ
ကာယစကာနုပဒနာဆိုပြီးရှုရမယ်လို့မာတိကြံတို့မှာဟောတာပါတယ်အဲ့တော့ဆရာလေးအနေနဲ့ဒုက္ခဝိနာမဒေါသနဲ့ဒုက္ခဝိနာမလောဘနဲ့တရင်ကဝိခမနာလုပ်ပြီးအယုစုကမ္မထောင်းအောင်မြင်သေးလားအယုစုကမ္မထာဆရာတော်မိန့်ကြားတဲ့အတိုင်းပြီးတော့လိုက်မှတ်ပြီးတော့ရှုပါတယ်ခင်ဗျာနောက်ပိုင်းကျတော့တပည့်တော်ကိုပါကိုရှုတော့ခါကျတော့မမြင်တော့ပါဗျာဟုတ်ပြီအဲ့ဒါဆက်လက်ပြီးတော့မြင်အောင်ပွားများအောင် မှန်ပါဗျာ။ဟုတ်ဦးဇင်းတို့ဆရာလေးတွေရဲ့ကာကွယ်ရေးလက်နက်ကအယုစုပဲ။တမပါဗျာ။အယုစုကမ္မထာနဲ့အောင်ယူထားရင်ဆွန်လောင်းတာရောဘယ်လိုတော့တက္ကရာကမ္မတွေဦးဇင်းစီကကိုရင်လေးယဟန်နေဆိုရင်အယုစုနဲ့ယူထားရတာပဲ။ကာကွယ်ထားရတာအယုစုလည်းမြင်တော့တက္ကမဘောမှာကာမုန်စိတ်ချုပ်သွားတယ်။အဲ့လိုနေရတာ။အခုတော့ဆရာလေးအနေနဲ့မြတ်စွာဘုရားရှင်ရဲ့အမိန့်ရှိကြတဲ့ဒိဋ္ဌိပြုတ်က
ဋ္ဌိကတ်လို့ရသည်လားမရပါဗျာအယုဇုကမ္မဋ္ဌာန်းမြင်တော့ယောက်ျားမိန်းမပုဂ္ဂိုလ်သားတို့ဘာလို့ဒိဋ္ဌိကတ်လို့ရသည်လားမရပါဗျာတဏှာနဲ့ရှင်တဲ့ကာမဝဇ္ဇကောင်းမွေးလို့ရသည်လားမရပါဗျာအဲ့တော့ဆရာလေးဖရာသမီးဖြစ်မသွားဘူးလားဖြစ်ပါတယ်ဗျာအဲ့ဒါမှဖရာရဲ့သမီးတော်တက်ကြသားကူမိမျိုးဖြစ်သွားတာသီလဝိသုဒ္ဓိစေတဝိသုဒ္ဓိတတင်းကရှုတဲ့အခါကျတော့ဒိဋ္ဌိဝိသုဒ္ဓိဆိုတော့ဝိသုဒ္ဓိတွေနဲ့ပြည့်စုံသွားပြီအဲ့လိုဒိဋ္ဌိဝိသုဒ္ဓိနဲ့ပြည့်စုံနေတဲ့သံဃာတော်တွေသီလရှင်တွေသာသနာမှာရှိနေမယ်ဆိုရင်အင်းကြီးမြတ်ကြီးလိုပဲတဲ့အရွက်ဒီတစ်ဖာပါးနဲ့အစူပြေနေမှာပဲအဲ့တော့ကြံတဲ့နောင်ကျင့်မဲ့သီလရှင်ဆရာကြီးဆရာလေးတွေကိုဆရာကြီးကဘယ်လိုတိုက်တွန်းမယ်ဆိုတာလေးကိုအမေ့ရှိပါအောင်အသေးနီးလေးတက်အောင်ဆရာတော်ရဲ့နီးမှာနီးနံလေးတရားခံပြီးတော့ကြိုးစားပွားများအားထုတ်ပါလို့တိုက်တွန်းကြပါလေခင်ဗျာသာဓုသီလရှင်ယောဂီနံပါတ်205မိုးကုတ်မာစီဓမ္မစရိယဆရာကြီးအနေနဲ့ဒီနေ့3နာရီလျောင်းတဲ့ကျင့်စဉ်ပေါ်မှာခန္ဓာရဲ့ဒုက္ခပေါ်မှာတိမခံခြင်းနဲ့ဒေါသတက်တာအောင်ပြုလုပ်ရတဲ့ဒုက္ခဝေဒနာကိုစားထုတ်နေတဲ့လောဘအဘိဇ္ဇာအဲ့ဒီအဘိဇ္ဇာဒေါမနသမလွတ်မြောက်သွားပါလားလွတ်မြောက်ပါတယ်ခင်ဗျာအယုဇုကမ္မထံဝမြင်လားမြင်ပါတယ်ခင်ဗျာအယုဇုမြင်တော့အယုဇုပေါ်မှာဒိဋ္ဌိမနာလိုရင်ဒေါသမကြည်နိုင်ရင်ဒေါသတာယာရင်လောဘအဘိဇ္ဇာ
ทุกอภิษฎาโดมนาตาวอยุสุกัมปนังบ่มาล่มตวาวล่ะล่มตวาวบาเลยเพียอ้ายเนาะเมษวะพยาရှင်ฮอดะธรรมสุดะอำมันชื่อเตยาฤกษ์ก็เสียลีป้ายช้ามันเมียนตวาวล่ะเมียนตวาวบาเลยเมียนตวาวเลยสอเมษวะพยาฮอดะเตยาတော့ไปเดนีลันจองมรรคเทศาจีอ่ะมันเนลูกพยาบ่มาตันตยะกินပြီးတော့ตีမตวาวล่ะตีตวาวบาเลยเพียအဲ့ဒါမှာเมษวะพยาဘုံမှာယုံကြည်တရားခုနတန်ခါယုံကြည်ခြင်း အကျင့်ပေါ်မှာယုံကျင်းအတိတ်အနာကပြစ္ဆုတ်ပန်စသည်ဖြင့်ယုံမှားခြင်းနေသူ့ဘာသူကင်းလာပါလေအဲ့လိုယုံမှားခြင်းနေကင်းပြီးတော့တန်ရှင်းပြီးတော့ဒိဋ္ဌိနဲ့တဏ္ဍတရင်ကတရင်ကကွာကွာနေတဲ့တန်ခါတော်တွေသီလရှင်နေတာနော်ရှိနေမဲ့ဆိုရင်ဇောင်းလူတဲ့ပစ္စည်းလေးပါးတကာတွေရောအကျိုးမရှိဘူးလားရှိပါတယ်ဗျာအဲ့တော့တကာရောဆရာရောသာသနာရောအရှိတီတန်းဖို့အတွက်နော်ဆရာလေးတို့အနေကဥဆောင်ပါပါလိမ့
Siapa itu uzin uye bawa yati ye etwe turuga tawun jiwa babi. Ayo siapa itu kudaga ramari tuh mesuhin. Belumnya taytun lu mesudali ku shota bawun. Siapa roi udinia mesi deh time lansongin jua tuh balik mesude. Awara time apa biar? Deke jojo sazane lili sazane cincin atauin deke jojo niade jitu tiari yasi kanza melu pujen mare biar. Taru kajam. Jadi yang ini ni alisnya tu tebu doya siapa iye boleh nama siapa bang? Toki masai babia. Siapa ini tu nama liang jin yang jin bawa mak? Kanai doka bawa mak? Kili tak kadi lah. Macam babia. Dini le dilo sombi dili lo siapa? Siapa umla? Siapa babia? Dia mac jauh dila. Mac jauh doa babia. Dia mac mac jauh doa buusura. Tolak mampu kumia ni, berawa wibadna mampu kumia mada pionai mana, lu payah korawa ni. Aku tu siali tiada mama jauh pulu pionye de, ada mampu pisau babi, no. Mama pia. Yuzu kau macam apa mina la? Mama pia. Yuzu mino siali mina ayung mama, dana mana deh di, deringa deringa, cukup dua la. Cukup dua babi. Airo uzino jenis biasa jenis ni, deh di dana agili da. Chowjong, Langjong, Mamo, Yau, Bilo, Siali, Sumpian, Naya, La. Sumpian, Naya, Mare, Pia. Nau, Siali, Siali, Miago, Siali, Bilo, Mian, Owara, Bime, Sura, Shokta, Pao. Mama, Pia, Dia, Chowjong, Dada, Atho, Gaya, No, Ichen, Kao, Ho, Kudu, Yabam, Lu, Tai, Tung, Jima, Pia. Ta, Dila, Shin, Yogi, Nia, Chowjong, Mo, Ko, Yogi. Siali, Nene, Imagine tahun ini liang ni jenis bawa, perlu sombiace, kiri dah cawang, langjang mama yau mayau, siali tunggak bimbau. Ini tahun ini liang ni jenis bawa, kanan ye doka wujudama, dadwaran kanan ni tiada, jangan ni awan ni tiada doa, nuri awan ni tiada loba, air loba doa, tiari ka yoga jang kanan bola. Agulah siali ini doka wujudama. Dodaan ya, tuha ayam luji ni loba agli dari katila. Kata apa dia? Yuzu kau macam apa mina? Ni mana dia? Yuzu mino siali sejama. Mian ayam mama jili luji, yuzu kau macam ni, aman si jago, aman jine suli luji. Tena mana degi agli dari kau mula? Kata apa dia? Oh, tadana mui abi, lubuah lupia jua nabi, tadana matu jua jua nabi. Adil siali masuk jalan mula. Sumpian nama. Nampi me. Kucing mau jemai, tadana biu be, payah demi nuri bijarai. Nong di lah semua jemai suhi, siali belu tai dom le. Cuaca jawa lumi. Okay, alam taruh kerja bang. Yogi nama tuan nisekong, mogo yogi. Siali ni ne, boy nami shouta bang. Di lah beri apa? Siali ni ne, tuanai liang jine jinzi ye, doka wira nama lumiao jong, deh ni dah deh deh nang. Kau tu tuh mana tahu la? Tuh tahu balik dia. Dia mana jauh dia la? Jauh dia dia. Yuzu kau macam awam biru ya la? Siapa balik dia? Yuzu kau macam mino, yau jamai mah boh kau dah tahu sudah. Teri tena kiri dari, tuh mana tahu la? Tuh tahu balik dia. Kalau siali ni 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 cian ni cian ni bawa, kalau sombia je si je siali siapa awam? Siali gua cuci sata cian apa? Kau cian balik dia. Okay, alam doa kerja la. Jauh ini nama liang masih cah. Yogi ada tu. Cakalnya ada pelawat sih bilah. Selene ya. Selene. Anak. Ayo di ni. Tahun ni liang bijena. Cakalnya senyela.
ပထမရှင်းရပါလေဖေ။ဟုတ်ပြီ။အဲ့ဒီရှင်းရခြင်းမှလွန်မြောက်အောင်ဆရာလေးဘယ်လိုကြိုးစားအထုတ်တယ်ဆိုတာလေးလျှောက်ပါဦး။ပထမတော့ဆရာတော်ဖေညောကြားတဲ့အထုတ်တယ်။ပြီးတော့ကျတော့ခြေတော်ညောပြီးဟိုဘက်လေးခြေနဲ့ကျတော့ဆရာတော်ညောကြားတဲ့အယုဆုံးဟောဟိုနဲ့တော့မြင်ပါလေဖေ။အဲ့လိုမြင်တော့ယောက်ျားမိန်းမလို့ဆွဲလို့ရသေးလား။မရပါဘူးဖေ။ယောက်ျားမိန်းမမရှိတော့ကာမဂုဏ်စိတ်မွေးလို့ရပါမလားမရပါဘူးဗျာဆရာလေးနောင်လူထွက်ခြင်းနဲ့စိတ်ပေါက်သေးလားမပါပါဘူးဗျာအဲတော့ကြံတဲ့ဆရာလေးလူချင်းပြောချင်းပဲတည်ဘူးဘလို့များတိုက်တွန်းမှားကြခဲ့မယ်ဆိုတာလေးရှင်းထားပါအောင်ဒီမှာဒေထမကစူးစမ်းကြပါလို့ပြောချင်ပါတယ်ဗျာသာယောဂီနံပါတ်366ယောဂီအသက်ဆရာလေးဘွဲ့အမိရှောက်ပါအောင်စိတ်ကြလို့ခေါ်ပါတယ်ဗျာဆရာလေးဒီနေ့3နိုင်လျောင်းပြီးခြင်းနဲ့ကျင့်စဉ်ပေါ်မှာစင်ရလားမစင်ပါဘူးခင်ဗျာရုံးကံပြုပြင်လို့တဲ့စိတ်တွေဖြစ်သေးလားမဖြစ်ပါဘူးခင်ဗျာအယူစုကံမထောင်းအောင်မြင်သေးလားမြင်ပါရဲ့ခင်ဗျာအယူစုမြင်တော့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါလို့စိုးဝဲယူလို့ရသေးလားမစိုးယူလို့မရပါဘူးခင်ဗျာအယူစုအောင်ပြုလိုက်တော့အယူစုပေါ်မလာဘူးလားပေါ်လာပါတယ်ခင်ဗျာထုံခဲကြောက်ခဲအယူကြီးကအမေလားဟုတ်ပါဘူးခင်ဗျာအမေမဟုတ်ဘူးလို့ပြောတာတတိကေပဲဟုတ်ပြီနော်ဖယားသမီးမှပြောနိုင်တာဟုတ်ပြီနော်ဆရာလေးတို့ဘုရားသမီးဖြစ်သွားပြီတတ္တိရှိရှိပြပြသားသားပြောရတဲ့အမေမရှိဘူးအမေမရှိရင်တန်ရောစင်ရှိအောင်လားမရှိပါဘူးခင်ဗျာတန်ရောစင်ပြကြောင်းလမ်းကြောင်းပေါ်ရောက်ပြီနောင်ဆရာလေးလိုသီလရှင်လေးတွေကြင့်မယ်ဆိုရင်ကြင်ရမှာကြောက်တယ်ကြောက်တယ်ဆိုတဲ့ဆရာလေးတွေကိုဆရာလေးကဘယ်လိုတိုက်တွန်းမလဲဆရာတော်ဘုရားရဲ့သုံးမစကားပြောရလိုက်ကြည့်ရပါဟုတ်ပြီအားလုံးကောင်းမယ်